ဒီမှာဆိုင်ကျော်ရသာမျိုးဒူတိုင်းဖြော်နိုင်ပြီလေချိုးဆိုင်တဲ့ပုံမှန်နှမျိုးလုံးရနေပြီနော်အီရန်နိုင်ငံဟာအမေရိကန်နိုင်ငံရဲ့ပိတ်ဆို့အရေးယူမှုတွေနဲ့ဖိအားပေးခံနေရပေမဲ့တွဲဆုံဆွေးနွေးမှုတွေကိုပြုလုပ်သွားဖို့အတွက်အမေရိကန်နိုင်ငံရဲ့ဖိတ်ကြားချက်တွေကို အမြဲမပြတ်ရရှိနေတယ်လို့အီရန်သမ္မတဟာဆန်ရူဟာနီကပြောခဲ့ပါတယ်။နိုင်ငံပါရုပ်သံမှာပြောကြားခဲ့တဲ့မိကုံးမှာရူဟာနီကအမေရိကန်နိုင်ငံနဲ့ဆွေးနွေးမှုတွေပြုလုပ်သွားဖို့အတွက်နီလန်းပေါင်းစုံသုံးပြီးအမြဲမပြတ်သတင်းစကားပါနေတယ်လို့ပြောခဲ့ပါတယ်။ အင်အားကြီးအနောက်နိုင်ငံတွေနဲ့အီရန်နိုင်ငံကြားမှာချုပ်ဆူထားတဲ့2009ကနျူကလီးယားသဘောတူညီချက်ကနေနှုတ်ထွက်သွားပြီးပိတ်ဆို့အရေးယူမှုအသစ်တွေပြုလုပ်ခဲ့တဲ့အမေရိကန်နိုင်ငံရဲ့စီးပွားရေးတိုက်ပွဲတွေကိုအီရန်နိုင်ငံကအငြင်းခံအရှုံးပေးသွားမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်။လက်ရှိငွေကြေးစည်းကွက်အခြေအနေကစိုးရိမ်စရာကောင်းပါတယ်။ဒီပြဿနာရဲ့တိုက်ပိုင်းကအမေရိကန်နိုင်ငံရဲ့ဖိ
nene di pet na ye sait bain ka pi twin ye chang phit de so ra ko di niya ka ni jin ya ba de nuclear tabo twin ni jet ka ni american nai ngan nout twat twa bi ka de ka iran nai ngan ye ria ngwe ji tan bo ha zat dai ja sin ke ba de iran nai ngan ye ta we pye dong ji si sin ni ne data rin osa lwan mo mu shi aw saung ywe ni da ne patat bi so yain ni de lo american tamra donald trump ga so ke ba de